ဒီကလည်းခံရလို့ပြောလို့ဒီကံစီကတတိထုတ်ပြန်ထားပါတယ်။နှုံနှင်းပြီးစစ်ကြည့်သူတွေအတွက်ဒီရင်းစီပါကအလို့ရှိနေတာဖြစ်ဝင်ကြောင်းတွေကြတာဖြစ်ပြီးအလို့ရှိသေးတွေကိုစစ်ကောင်စီတပ်ကနေတဆင့်တာရောက်ဝင်ပေးနေတာဖြစ်ပါလေ။ပထမဆုံးကမုံတိုင်းစစ်ကြည့်သူတွေကတော့အကူအညီအနေအချင်းရကြပြီးပဲစစ်ကောင်စီကဖွေးတိုင်းရှင်းပြနေတဲ့ကချင်ပြည်နယ်ကမုံတိုင်းစစ်ကြည့်သူတွေကတော့အကူအညီတွေမဖြ